AI နည်းပညာတွေဟာတစ်နေ့ထက်တစ်နေ့အလျင်အမြန်တိုးတက်လာနေတာကြောင့်ကျွန်တော်တို့အနေနဲ့လည်းဒီ AI နည်းပညာတွေနဲ့အကျွမ်းတဝင်ဖြစ်ဖို့လေ့လာထားသင့်ပါတယ်ဒီဗီဒီယိုထဲမှာတော့ AI tools တစ်ခုဖြစ်တဲ့ Wondershare Virbo ကိုအသုံးပြုပြီးတော့ AI ကိုဘယ်လိုအသုံးချလို့ရမလဲဆိုတာပြောပြထားပါတယ်အားလုံးပဲကျွန်တော်နဲ့အတူတူလေ့လာကြည့်ရအောင်ဒါကတော့ Wondershare Virbo ရဲ့ website ဖြစ်ပါတယ်ဒီမှာ product ကိုနှိပ်မယ်ဆိုလို့ရှိရင် Windows တွေလည်းရတယ် Mobile တွေလည်းရတယ် Online ကနေပဲလုပ်လို့ရတယ်ပေါ့နော်သူ့ရဲ့ feature တွေကကျတော့ AI ရဲ့ avatar video လုပ်လို့ရတယ် AI voice လုပ်လို့ရတယ် AI script generator AI video translator AI talking photo ဒီ feature 5မျိုးအသုံးပြုလို့ရမယ်ပေါ့နော် free version ဆိုလို့ရှိရင်ကျွန်တော်တို့က2မိနစ်ထိလုပ်လို့ရတယ်ပေါ့နော်ဒီမှာ pricing တစ်ချက်ကြည့်အောင် pricing ဆိုလို့ရှိရင်ဒီမှာ monthly plan ရှိတယ်ပြီးတော့ yearly plan $10နေစတာပေါ့နော်သူရဲ့ pricing အနေနဲ့ pro ဆိုလို့ရှိရင်တော့ 24% off အဲ့တော့ကျွန်တော်တို့ကတော့ free ပေါ့နော် free ဆိုတဲ့အတိုင်းပဲ download ဆွဲမယ်ဆိုရင်ဒီမှာ free download နဲ့ပြီးတော့ download ဆွဲလို့ရပါတယ် download ဆွဲပြီးသွားရင်ဒီမှာသူ့ရဲ့ download folder တွေကနေပြီးတော့ installation လုပ်မှာပေါ့နော် installation လုပ်မယ်ဆိုလို့ရှိရင်ဒီမှာချက်ပေါက်လေးမှာဒီကင်းလေးပြလိုက်မယ်ပြီး install လုပ်လိုက်မယ် install လုပ်ပြီဆိုလို့ရှိရင်သူကအရင်ဆုံး software package ကို download ရင်ဆွဲရတယ်ပေါ့နော် download ဆွဲပြီးတော့မှ install လုပ်သွားတယ်ဒါဆိုရင်ကျွန်တော်နေလည်းရပါပြီသူ့ရဲ့ website လေးနဲ့ကိုရောက်သွားရပါတော့ install လုပ်ပြီးသွားပြီဆိုတော့ software ကိုဖွင့်ကြည့်လိုက်အောင်ဒါကတော့သူ့ရဲ့ interface ပေါ့နော်သူကဒီတိုင်းတိုင်းတော့သုံးလို့မရပါဘူးကျွန်တော်တို့ login ဝင်ပေးရမယ်ပေါ့နော် login ဝင်ပေးရမယ် create video နေပြီးတော့ဒီမှာကျွန်တော်တို့ Google ကိုယူလိုက်ပါတော့နော် Google ယူလိုက်လို့ရှိရင် Gmail နဲ့ပဲ sign in ဝင်လိုက်မယ်ပေါ့နော် Okay ဒါဆိုလို့ရှိရင် Gmail နဲ့ login ဝင်ပြီးသွားပြီပေါ့နော် login ဝင်ပြီးသွားလို့ရှိရင်ဒီမှာဒါသူ့ရဲ့ interface ပေါ့နော်ဒီမှာ avatar တွေအများကြီးရှိပါတယ်အဲ့ဒီထဲမှာကိုကြိုက်တဲ့ data ကိုရွေးချယ်အသုံးပြုလို့ရပါတယ်ကျွန်တော်ဒါလေးကိုရွေးလိုက်ပဲပေါ့နော် Wondershare Virbo Okay ဒီဘက်က create video ဆိုပြီးတော့ landscape လား portrait လားရွေးခိုင်းနေပါတော့ကိုကြိုက်တဲ့ data ratio ကိုရွေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ landscape 16ကိုရွေးလိုက်မယ်ပေါ့နော်ဒါဆိုရင်ဒီလိုလေးပေါ်လာပြီအပတ်တာလေးကိုရွှေ့လို့လည်းရတယ်ချက်လို့လည်းရတယ်ချုံလို့လည်းရတယ်ကိုကြိုက်တဲ့နေရာကိုထားလို့ရတယ်ပေါ့နော် language ကိုရွေးမယ်မြန်မာလို့ရိုက်ကြည့်လိုက်မယ်ပေါ့နော်မြန်မာမရှိတဲ့အတွက်ကြောင့်မလို့ကျွန်တော် Burmese လို့ရိုက်လိုက်မယ် Burmese ရှိတယ်ကျွန်တော်မိန်းကလေးထားထားတဲ့အတွက်ကြောင့်မလို့ female ကိုရွေးလိုက်မယ်ပြီးရင် Burmese ကို select ပေးပြီးတော့ကြတော့ okay လိုက်မယ်မြန်မာလို့ပြောင်းသွားပါပြီ text script ဆိုတဲ့နေရာမှာမြန်မာလို့မင်္ဂလာပါလို့ရိုက်ကြည့်လိုက်မယ်နားထောင်ကြည့်အောင်မင်္ဂလာပါ Okay နောက်တစ်ကြောင်းရိုက်ကြည့်လိုက်မယ်နော်နားထောင်ကြည့်လိုက်မယ်နော်မင်္ဂလာပါ Virtuous မှာကြိုဆိုပါနောက်တစ်ကြောင်းထပ်ရိုက်ကြည့်အောင်တစ်ဆက်တည်းရိုက်လည်းရရနော်ကျွန်တော်ကကျတော့လေးမှာဆိုလို့မလို့ဟမ်းမှာဆိုလို့မလို့ဖြည်းဖြည်းချင်းရိုက်နေတယ်ကြောင်းချင်းစီရိုက်နေနော်ကျွန်တော်ဆက်ကနည်း performance နေနေတိတ်မကောင်းတဲ့ခါကျတော့နော်
ကျွန်တော်တကြောင်ရည်ပဲခွဲပြီးရိုက်သွားတာပေါ့နော်ပြောတဲ့ဒါလေးကိုအရင် export ဆန်းထုတ်ကြည့်အောင်နော် export နေလိုက်မယ်920p နဲ့ထုတ်လို့ရပါတော့ free version ဆိုရင် paid version ကြမှာ1080နဲ့ export ထုတ်လို့ရမှာပေါ့နော်ဒါဆိုရင် exporting လုပ်နေပြီပေါ့နော်ခဏတော့စောင့်ပေးအောင်နည်းနည်းတော့ကြာပါပေါ့နော်ကျွန်တော်ကြော်လိုက်မယ်နော်ဒါဆိုရင် export လုပ်ပြီးသွားပြီပေါ့နော် preview ကြည့်ကြည့်အောင်မင်္ဂလာပါ Virtuous Tech မှကြိုဆိုပါရစေ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့မမေ့နဲ့နော်မင်္ဂလာပါဒါကတော့နော်အပတ်တာရွေး language ရွေးပြီးတော့နမူနာ export ထုတ်လုပ်ပြလိုက်တာပေါ့နော်အဲ့ဒါမှဒီမဲ့ကိုကမကြိုက်သေးဘူး edit ပြန်လုပ်ဦးမယ်ဆိုလို့ရှိရင်ဒီဘက်ကဘောင်းလေးကိုနှိပ်ပြီးတော့ trail လေးကိုနှိပ်ပြီးတော့ခါကျတော့ edit လုပ်လို့ရပါတယ်ဒီမှာ background ရှိပါတယ် switch ကိုနှိပ်လိုက်လို့ရှိရင်ဒီမှာ background style တွေပေါ့နော်ရွေးလို့ရတယ်ကျွန်တော်တစ်ခုလောက်ရွေးကြည့်အောင်ဒီဘက်က lifestyle ပေါ့နော် lifestyle ရဲ့အောက်မှာဆိုလို့ရှိရင်ဒီမှာအများကြီးရှိတယ်ကျွန်တော်ကားဒီမှာ studio ကမ်းပုံလေးနဲ့ဟာလေးကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်လာနော်ကျွန်တော်ဒီနေ့လောက် adjustment လုပ်လိုက်မယ်ပေါ့နော်ဒါတော့ site ကတော့ပို့လို့ချင်းလို့ဒါ adjustment လုပ်ပြီးတော့ထားလို့ရတယ်ပေါ့နော်ဒီမှာ subtitle ကိုလည်းမလို့ချင်း off ပလိုက်ပေါ့နော် okay subtitle off ပြီးတော့လို့ရှိရင် export လုပ်ကြည့်မယ်နော်ဒါဆို exporting ထပ်လုပ်နေပါပြီexport လုပ်ပြီးတော့လို့ရှိရင် preview ကြည့်ကြည့်မယ်မင်္ဂလာပါ Virtuous Tech မှကြိုဆိုပါရစေ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့မမေ့နဲ့နော်ဒါဆိုရင်ကျွန်တော်အဆင်ပြေသွားပြီနော်မင်္ဂလာပါ Virtuous Tech မှဒီဗီဒီယိုကိုကျွန်တော်ကွန်ပျူတာထဲမှာ download ဆွဲကြည့်အောင်download လုပ်ပြီးသွားတဲ့အတွက်ဗီဒီယိုကိုကျွန်တော်ဖွင့်ကြည့်မယ်ဗီဒီယိုကို property ထောက်ကြည့်လိုက်မယ်ဆိုလို့ရှိရင် MB type က file type ဒီ MP4 ပေါ့နော် file size ဒီဒီမှာ detail ကိုကြည့်လိုက်မယ်ဆိုလို့ရှိရင်920ပေါ့နော်ကျွန်တော် open လုပ်ကြည့်အောင်မင်္ဂလာပါ Virtuous Tech မှကြိုဆိုပါရစေ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့မမေ့နဲ့နော်မင်္ဂလာအဲ့ဒီမှာ free version ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ watermark လေးပါနေတယ်ပေါ့နော်ဟိုပတ်စံပေးရတဲ့ version ဝယ်သုံးတဲ့သူဝယ်သုံးတဲ့ version ဆိုရင်တော့ဒီ watermark မပါဘူးပေါ့နော်ကျွန်တော်တို့က free ပဲသုံးတာဖြစ်တဲ့အတွက်ကြောင့်မလို့သူက watermark တော့ပါတယ်ဒါပေမဲ့အဲ့ watermark ကိုဖြောက်လို့ရတယ်ပေါ့နော်ဒီ watermark ဖြောက်တဲ့ဟာလေးကိုလည်းကျွန်တော်နမူနာအနေနဲ့လုပ်ပြပေးပါမယ် Google မှာ video watermark remover ဆိုပြီးတော့ရိုက်မယ်ဆိုလို့ရှိရင်ဒီမှာ website တွေအများကြီးကြာလာပါပဲအဲ့ဒီမှာအပေါ်ဆုံးဟာလေးကိုရွေးလိုက်ပါမယ် online video cutter ဆိုတဲ့ website လေးပေါ့နော်
Okay သူ့ရဲ့ website ထဲရောက်သွားပြီဆိုလို့ရှိရင်ဒီမှာ open file ဆိုတာရှိပါတယ် open file ကိုနှိပ်ပြီးတဲ့ခါကျတော့ကျွန်တော်တို့ခုန download ဆွဲခဲ့တဲ့ video ကို select ပေးပြီးတဲ့ခါကျတော့ upload လုပ်ပေးအောင်ဖြစ်ပါတယ် video upload လုပ်ပြီးတော့လို့ရှိရင်ဒီမှာအပေါ်မှာ remove logo ဆိုတဲ့ tool လေးရောက် default အနေနဲ့ပေါ့နော်ပေါ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့နေရာကို select ပေးပြီးတော့ remove လုပ်လို့ရပါတယ် Okay select ပေးပြီးတော့လို့ရှိရင်ကျွန်တော်တို့အောက်မှာ save ဆိုတဲ့ button လေးရှိပါတယ် save ဆိုတဲ့ button လေးကိုနှိပ်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင် save button လေးကိုထပ်နှိပ်လိုက်လို့ရှိရင်သူက download ဆွဲတော့ပါမယ် download ဆွဲပြီးတော့လို့ရှိရင်ကျွန်တော်တို့က file အသစ်တစ်ခုရောက်လာမယ်ပေါ့နော်အခုထပ်ပြီးတော့ download ဆွဲလိုက် file watermark ပြောက်မပြောက်ဆိုတာကျွန်တော်တို့ဖွင့်ကြည့်မယ်နော်ဒီမှာဆိုလို့ရှိရင်ရှေ့ကဘယ်ဘက်ကကောင်းဒီနောက်ကနေက online video cutter.com ဆိုပြီးတော့ပါတယ် watermark လေးပျောက်သွားပြီပေါ့နော်မရှိတော့ဘူးပေါ့နော်သူရဲ့ original file ကတော့ညာဘက်ကကောင်းညာဘက်ကတော့ watermark လေးပါတယ်ပေါ့နော်ဒါကတော့ AI avatar ကိုသုံးပြီးတော့ခါကြတော့ video file တစ်ခု create လုပ်တာပေါ့နော်နောက်တစ်ခုကကြတော့ talking photo ဆိုတဲ့ feature လေးတစ်ခုပေါ့နော် talking photo ကဘယ်လိုလုပ်ရလဲဆိုတာကိုနမူနာလေးလုပ်ပြပါမယ်အဲဒီမှာ talking photo ဆိုတဲ့နေရာကိုနှိပ်ပြီးလို့ရှိရင်ဒီမှာတပုံလေးအများကြီးပေါ်လာမယ်ပေါ့နော်သူကကြတော့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ webcam အနေနဲ့ပုံစံတူတယ်ပေါ့နော် background တော့ချင်းလို့မရဘူးတခါလေတက်ပုံမှာစကားပြောတဲ့ပုံစံမျိုးပေါ့နော် webcam design အနေနဲ့သုံးလို့ရတယ်ပေါ့နော် video file မှာကျွန်တော်တစ်ခုလောက်စမ်းပြီးရွေးလိုက်မယ်ပေါ့နော်ဒီခါတော့ယောက်ျားလေးရွေးလိုက်မယ်ကျွန်တော်ပုံလေးကိုချုပ်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် background တစ်ခါလေးချိန်လိုက်မယ်အဆင်ပြေတဲ့ background တစ်ခုရွေးလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ခုနအတိုင်းပဲ text script ဆိုတဲ့နေရာမှာကိုပြောချင်တဲ့စာရိုက်ထည့်ပေးရပါမယ်ဒါဆိုရင် export ထုတ်လို့ရပါပြီဒါခုနအတိုင်းပဲ export လုပ်နေရပါတော့မင်္ဂလာပါ Virtuous Tech မှကြိုဆိုပါရစေကျွန်တော်တို့ရဲ့ YouTube Channel ကို Subscribe လုပ်ပေးဖို့တောင်းဆိုပါရစေဒီမှာဆိုလို့ရှိရင်တော့ကျွန်တော်ခုန subtitle ကို off မပေးထားတဲ့အတွက်ကြောင့်မလို့ subtitle ကြီးပါနေတယ်ပေါ့နော် subtitle ကတော့အင်္ဂလိပ်လိုပဲရတယ်မြန်မာလိုတော့မပေါ်ဘူးပေါ့နော်subtitle လေးကိုပြန်ပြီးတော့ off ပေးလိုက်ပါမယ်ဒါကတော့ talking photo သုံးပြီးတော့ခါကျတော့ video file တစ်ခုကိုပေါ့ဖန်တီးရပါတော့နောက်တစ်ခုကတော့ video translator ပေါ့နော် video translator ကကျတော့မလုပ်ပြရလဲဆိုလို့ရှိရင်ကိုရိုက်ထားတဲ့ video ပေါ့နော် language တစ်ခုကနေပြီးတော့တခြား language တစ်ခုကိုပြောင်းပေးတာပေါ့နော်ဥပမာဆိုကြပါတော့ကျွန်တော်တို့ကမြန်မာလိုပြောပြီးရိုက်ထားတဲ့ video file ကိုဒီမှာ upload လုပ်လိုက်မယ်လုပ်ပြီးလို့ရှိရင်ဒီမှာကိုကမြန်မာလိုပြောတဲ့အတွက်ကြောင့်မလို့ original language ကို Burmese ကိုရွေးလိုက်မယ်ပြီးတော့ translated language ကကျတော့ကိုပြောင်းချင်တဲ့ language ကိုပြောင်းရမယ်ပေါ့နော်လောလောဆယ်ဒီမှာအင်္ဂလိပ်လိုထားလိုက်မယ်သူက file type အနေနဲ့ဆိုလို့ရှိရင်တော့ MP4 MOV နှစ်မျိုး upload လုပ်လို့ရတယ်ပေါ့လေ support ပေးတယ် video duration ကတော့10 second ကနေပြီးတော့5မိနစ်ထိရမယ်ပေါ့နော် file size အနေနဲ့ကတော့500 MB အထိ upload လုပ်ခွင့်ပြုတယ်ပေါ့နော်
အဲဆိုရင်ကျွန်တော်နမူနာတစ်ပုဒ် upload လုပ်ပြပါမယ် upload မလုပ်ခင်မှာကျွန်တော်မူရင်းရိုက်ထားတဲ့ video file လေးကိုခဏဖွင့်ပြပါမယ်အားလုံးပဲမင်္ဂလာပါ Virtuous တက္ကမကြိုဆိုပါတယ်ကျွန်တော်ဒီဗီဒီယိုမှာပြောနေတဲ့အကြောင်းအရာလေးကတော့ Wondershare Virbo ရဲ့ AI video translator ကိုဘယ်လိုလုပ်ရမလဲဆိုတာကိုပြောပြဖို့အတွက်ဒါ testing video အနေနဲ့ webcam နဲ့ပဲရိုက်နေတာဖြစ်ပါတယ်ကျေးဇူးတင်ပါတယ် Okay ဒီ video file လေးကိုကျွန်တော်ကမြန်မာလိုပြောထားတဲ့ဟာကိုအင်္ဂလိပ်လို translate video ကိုပြောပြမှာဖြစ်ပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်အခုဖွင့်ပြတဲ့ file လေးကို upload လုပ်ပြပါမယ်ဒါဆိုရင် upload လုပ်ပြီးတော့လို့ရှိရင်ဒီမှာ translate this video ဆိုတာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဖွင့်ကြည့်လိုက်ကြအောင်နော် Hello everyone, what chicken wire is greeting? I'm in this fire video. The thing that's happy is hardened steel bowl. The ion translate the vehicle. How to do it. To talk about with testing videos. Only likes with wax can. Thank you. ကျွန်တော်မြန်မာလိုပြောထားတဲ့ video ကိုအင်္ဂလိပ်လို translate လုပ်ပေးသွားတာဖြစ်ပါတယ်။ဒါကတော့ video translator ပါ။နောက်ဆုံးတစ်ခုကတော့ transparent background เนาะ transparent background နှိပ်ကြည့်မယ်ဒါကသူ့ရဲ့ default avatar ပေါ့နော်ဒီ default avatar ပေါ်ကို click ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ avatar တွေရွေးလို့ရပါတယ်face background နဲ့ဟာလေးတွေပေါ့နော် okay သူကကျတော့ export လုပ်တဲ့အချိန်မှာဒီနောက်ခံ background ကိုပေါ့နော်ကိုကြိုက်တဲ့ background တစ်ခုခုကိုကိုယ့်ရဲ့ editing software ထဲမှာပြောင်းပေးလို့ရပါတယ် okay ဒါကတော့ transparent background ဖြစ်ပါတယ် okay ဒါကတော့ Wondershare Virbo ကိုသုံးပြီးတဲ့အခါကျတော့ AI avatar တွေနဲ့ video တွေ generate လုပ်တာကိုပြောပြခဲ့တာဖြစ်ပါတယ်ဒီ video လေးကိုကြည့်တဲ့ဆိုလို့ရှိရင် like and share လေးလုပ်ပေးပါ YouTube ကနေကြည့်နေဆိုလို့ရှိရင် subscribe လုပ်ပေးကြပါဦးလို့တောင်းဆိုပါရစေအားလုံးအဆင်ပြေပါစေကျေးဇူးတင်ပါတယ်